ကိုရိုက်ခဲ့တဲ့ကားထဲမှာအဲ့ဇက်ကားလေးကိုတော့ကြိုက်တယ်။ဇလန်းလည်းကြိုက်တယ်။ဟိုကိုလောက်ရတဲ့ character ကိုလည်းသဘောကျပါတယ်ဟုတ်။ Anubis ကိုမကြည့်လိုက်ရတဲ့ပရိသတ်တွေအခုမဟာ application မှာကြည့်လို့ရပါပြီလို့ပြောချင်ပါတယ်။ဒီနှစ်ကလေစိတ်မောရတာပေါ့နော်ဟိုကျွန်တော်တို့ကဒီစီဇန်မှာဟိုအပေါင်းဆုံးဖြစ်နေတော့လေပြဿနာအပေါင်းဆုံးလိုမျိုးဖြစ်နေတော့အဲတစ်ဖက်က show business ကိုပြန်ကြည့်လို့ရှိရင်လည်းဒါအရန်အောင်မြင်တယ်လို့ပြောလို့ရပါတယ်1နဲ့2ထပ်တောင်ပေါက်တယ်လို့ပြောလို့ရပါတယ်ဟုတ်ဩတကယ်လို့ကျွန်တော်တို့ကဒီ season 4ကတကယ်လို့နေရီမှာလည်းဒီတဲ့ကောင်းတဲ့လူတွေထပ်ပြီးတော့ထွက်လာနိုင်စရာရှိရဲ့ရေချင်းရှိရဲ့လူတွေကလည်းဒါမျိုးမျှော်နေမှာပဲလေအဲ့ဒီအတွက်ကြောင့်မလို့ season 4ကလည်းလှုပ်ချိန်တန်ကြလို့ရှိရင်တတ်သူပေါ်လာအောင်ပါဗျာ။ဟုတ်။အဲ့အဲ့ဒါလေဒိုင်ရကျတော့10ယောက်ကိုရွေးပေးတယ်။ဒိုင်ရ10ယောက်ရွေးပေးရပြီးတဲ့အခါမှာ voting စနစ်ကိုထားပေးလိုက်တယ်ဆိုတာပြည်သူတင်မြှောက်တဲ့လူကိုရွေးပေးတာ။ဥပမာကျွန်တော်တို့ရဲ့ပြိုင်ပွဲတိုင်းပြိုင်ပွဲတိုင်းမှာသူ့ရဲ့ theme လေးတွေရှိပြီးသားပေါ့နော်။ဘယ်လို theme လေးဆိုတော့မြန်မာ idol ဆိုတဲ့ဟိုကမြန်မာတွေအတွက်ကို idol ဖြစ်တဲ့လူတယောက်ကိုရွေးရတာ။သူ့မှာအတန်လဲပါတယ်အကျင့်စာရိတ္တလည်းပါတယ်။သူ့ရဲ့နေတိုင်း manner တွေပေါ့နော်။ age လည်းပါတယ် attitude လည်းပါတယ်ပေါ့နော်။အဲ့အရာတွေပါရွေးပေးရတာတကယ်လို့အတန်ကြီးပဲကြိုက်လို့အတန်ကြီးပဲနားထောင်ခြင်း The Voice မှာသွားရွေးနေတော့အဲ့လိုမျိုးလေးသူ့ franchise ကသူ့အတူ theme လေးလာပြီးသားအဲ့ဒါကိုပြည်သူကသိဖို့လိုပါတယ်အဲ့ခါမျိုးကြောက်လို့ရှင်ဒီလူကအခုသူတို့ဖြိုးမြအောင်ရွေးပေးလိုက်တယ်ဆိုလို့ရှင်ဒါသည်တကယ် idol ဖြစ်ပါတယ်ကျွန်တော်တို့မှာဟိုဒုတာမန်လူတွေရပဲဒါပေမဲ့တကယ်စူးစမ်းနေတကယ်ရိုးသားနေတဲ့ကလေးတယောက်ကိုရွေးပေးလိုက်တာမျိုးပေါ့ဒါမျိုးကိုပြောတာပါအတန်ကြီးပဲလည်းမဟုတ်ပါဘူးအဲ့အဲ့လိုမျိုးအဲ့လိုမျိုးပုံမှန်မှာမူတည်ပြီးမှအဲမဲပေးတဲ့အခါမှာဟိုဒီကိုချစ်တဲ့အမှုပညာရှင်တယောက်ထွက်လာတာကိုမဲပေးတာပေါ့နော်အဲ့လိုမျိုးပါအဲ့အခါမှာကြောက်လို့ဟိုဒီလူကလည်းတနေ့နေ့တစ်ချိန်ချိန်မှာသူ့တချင်းကိုကျွန်တော်တို့ပြန်နားထောင်ရင်ငယ်ဘွားကအော်ငါတို့အလူရဲ့မဲပေးခဲ့ရပါလားအဲ့ဒီချိန်လို့ပြန်သတိရပါလားဆိုတော့ဥစ္စာ memory လေးကိုပြန်သတိရမယ်အတန်ပိုင်ရှင်လည်းဖြစ်အောင်ပါပေါ့နော်အဲမှန်တိုင်းပြောလို့ရှိရင်တယောက်ချင်းစီပြုတ်သွားတာတော့တော်တော်ဝမ်းနေပါတယ်ဒါပေမဲ့လေဒါဟိုဘယ်လိုပြန်ပွဲရဲ့သဘောတရားအရာတော့ပြုတ်ကူပြုတ်မှာတယောက်ချင်းစီကအဲ့တော့နှစ်ယောက်လုံးအမှန်ငယ်လို့ရှိရင်ဘယ်တယ်ဖြစ်နေမှာဟိုပြန်ပွဲဆိုတော့ပိုစိတ်လှုပ်ရှားလို့ပိုကောင်းပါလေအဲ့ဒီတော့ကြောင့်မလို့ဟိုပြန်လိုက်ရင်တော့မှပိုကောင်းမှာပါဟုတ်ဟောအဲ့ဒါကတော့ပြန်သူတို့နှစ်ယောက်ပြန်လိုက်မှာသူတို့ရဲ့voting ကဘလို့ဖြစ်သွားမလဲဆိုတော့ကျွန်တော်တို့ကဟိုခံမှန်းခါတာပေါ့နော်ဒါပေမဲ့ကျွန်တော်ထင်တဲ့လောက်ကတော့ညီလေးဖြုံးမြအောင်တော့အပြတ်တက်ကိုကွာနေတယ်လို့ကျွန်တော်ခံမှန်းမိပါတယ်ဟုတ်အဲဇလန်းတော့မဟုတ်ဘူးခင်ဗျာကျွန်တော်တို့ကဟိုအမှန်ငယ်တော့လေဇလန်းဆိုတာထက်ဟိုဖြစ်သွားတဲ့အဖြစ်ပြပေါ်မှာလိုက်ပြီးတော့တတရရရပြန်လိုက်လောက်ရတာအဲ့ဒီပိုင်းလေးတွေပဲရှိတယ်ကျန်တဲ့ဟာ reality ပါဟိုကျွန်တော် MRD 4ကိုလာတဲ့ဇလန်းနဲ့တော့တူသွားသေးရလေနောက်ဆုံးမျက်လေးကစစ်စေးဟောလာတော့အဲ့လိုမျိုးကြီးတော့ကတ်စစင်းပြတာကျွန်တော်မျက်လေးတော့နောက်တယ်အဲ့ဒါဒိုးစံညွန်တော်တယ်အရင်ကအဲ့လိုမျိုးအမှန်ငယ်တော့မဟုတ်ဘူးဗျတိုက်ဆိုင်သွားတာပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတဲ့ပုံမှာဒါဟိုဇလန်းတော့မဟုတ်ပါဘူးကျွန်တော်ခုနပြောသလိုပဲဖြစ်သွားတဲ့အပေါ်မှာဟိုဘလို့တက်ရက်သွားအောင်လုပ်မလဲဥပမာကျွန်တော်တို့ဆိုလို့ရှိရင်မောင်ချိုမပြိုင်ပြစ်ဘူးโอเคနံပါတ်3ကိုတင်မလားအဲ့ခါကျရင်လည်းဂရက်ကတခုတခါထပ်ထပြန်အောင်မယ်အဲ့လိုမျိုးဖြစ်ကုန်မှာမောင်ချိုတော့လည်း not fair ဖြစ်မလားတော့ညီလေးဖြိုးမြအောင်တော့လည်း not fair ဖြစ်မလားအဲ့ဒါကြီးအကုန်ပြန်လိုက်စဉ်းစားရအောင်မှာအကောင်းဆုံးရွေးချယ်လိုက်တာပါဟုတ်ဟောဒီစီဇန်ကြမှာဒီလိုမျိုးနှစ်ဦးနှစ်ဖက်ပြောတာပို့ပြီးတော့rate ကမြင့်လာတာပေါ့ rate မြင့်လာတဲ့အပေါ်မှာသူတို့ဖုန်းနေတော့ပေးမသုံးမဲနဲ့တင်လိုက်ရတဲ့အဆင့်တွေဖြစ်ကုန်တာပေါ့နော်အဲ့ဒါကြောင့်မို့လို့ပါမှာပါဗျဟုတ်ကလေးတွေစိတ်တိတ်ခိုက်မှာဆိုလို့ပါဟိုတချို့ကကြတော့ဟိုဘယ်လိုပြောမလဲဟို attack ဖြစ်သွားတာဟိုတိုက်ခိုက်တာမျိုးဖြစ်သွားတာဟိုအားပေးတာတက်လေဟုတ်မဲအဲ့လိုမျိုးကိုဆိုလဲနောက်သူဆိုလဲနောက်အဲ့လိုမျိုးလေးနေကြတာပြောစရာကြီးပါမောင်မားတွေအဲ့လိုမျိုးလေးတွေသိစေချင်ပါတယ်သူတို့အထဲမှာအပြင်မှာရောအထဲမှာရောဒီပုံစံမှာပဲသူတို့ရံဖြစ်မနေပါဘူးအတူတူတို့လက်တွဲလုံနေကြတာပါဗျဟုတ်အဲ့ဒါတော့မသိဘူးခင်ဗျာကျွန်တော်တို့ဆိုလိုက်မှလေဆိုလိုက်မှအန်ကယ်ဆိုလိုက်မှဒီဖျားတိတင်တဲ့ကိစ္စဒါပေမဲ့အန်ကယ်အနေနဲ့ကျွန်တော်စိတ်ထင်ပါတယ်သူတချင်းရေးဖို့အတွက်ကို inspiration ရသွားတာဖြိုးမြအောင်စီရနဲ့တူပါတယ်အဲ့လိုနေပါလိမ့်မယ်ဟုတ်ဟောရည်ရွယ်ချက်ရှိရှိနဲ့တော့အန်ကယ်လုံးပုံမရပါဘူးသူကဟိုကျွန်တော်အမှုပညာရှင်တွေဆိုတော့မှတခုခုကြည့်လိုက်လို့ရှင်ပကြီးစရာဆိုတခုခုကြည့်မှဆွဲတတ်တယ်လို့ဒီဇိုင်နာဆိုတခုခုရှိရရတယ်လို့အစိုးရဆိုတခုခုရှိရရေးတယ်လို့အဲဝတ္ထုစရာဆိုလည်းတခုခုစရာရေးတယ်လို့ပေါ့အဲ့လိုပုံစံပါပဲဟုတ်အော်အန်ကယ်ကျွန်တော် promote လုပ်ပေးတဲ့ပုံစံတော့ဖြစ်ပါသေးတယ်ပြောပါရယ်အန်ကယ်ကလေအောက်မှာတွေကကျွန်တော်အမြဲတမ်းပြောပါရယ်မောင်ကျော်ထက်အောင်အန်ကယ်ဒီနေ့စမယ်တော့ကွာအဲစပါအန်ကယ်ကြိုက်တာစပါကျွန်တော်တို့ဘာစမယ်လို့မပြောဘူးစမယ်နောက်မယ်အန်ကယ်အဲ့လိုပြောတယ်ဒါပေမဲ့ကျွန်တော်ကနည်းနည်းတော့လန့်လာပါတော့ငါဒီ minute ပိုင်း second ပိုင်းလေးအတွင်းမှာအန်ကယ်ကိုဘလို့ပြန်ပြောရင်ကောင်းမလဲရိုင်းလဲမရိုင်းရဘူးလူကြီးကိုယိုလဲယိုသေးရကြမယ်ရည်လဲရည်ရမယ်ဆိုရယ် respond ပေါ့ဘလို့ပြန်ပြောရမလဲဆိုတာအမြဲတမ်း struggle လုပ်ပြီးစဉ်းစားရတဲ့ပိုင်းရှိတယ်ဟုတ်အဲ့အဲ့လိုမျိုးတော့မရှိပါဘူး။အဲအန်ကဲဟိုတောင်တချို့ကဟိုဘယ်လိုပြောမလဲချစ်စနိုးလေးစိတ်ဆိုးပါလေ။ဟိုလိုမျိုးကြီးစိတ်ဆိုးတာမဟုတ်ပဲနဲ့အဲချစ်စရာကောင်းအောင်စိတ်ဆိုးပါ။အဲ့လိုမျိုးလေးပဲရှိပါရဲ့ဟုတ်။ဟုတ်ကျွန်တော်စက်တင်ဘာ14ရက်နေ့ကြောက်လို့ရှိရင်ကျွန်တော်ချူစီဆိုတဲ့ရုပ်ရှင်ဇာတ်ကားရုံတင်ပါမှာ။အဲ့ဒီအတွက်လည်းအားပေးစေချင်ပါတယ်။လာရောက်ဝေဖန်ပေးစေချင်ပါတယ်။ဟိုချူစီကကျွန်တော်ရဲ့မွေးနေ့33နှစ်ပြည့်တဲ့နေ့မှာပေါ့ဒီ
ယုံနေမှာယုံတင်ပြတာမှာပေါ့အဲ့ဒီမှာလက်မှတ်ထိုးရနေပဲအချိန်ကုန်မှာပါမွေးနေ့တော့မှအယုံဆိုင်ဖြစ်မှာမဖြစ်ပါဘူးဒါပေမဲ့အဲ့ဒီညမှာတော့ကျွန်တော်ကိုအဲမယ်လီယာမှာ new divider နေမှာဟို brand ambassador ခန့်ပါမယ်ဟုတ်ဒီနေ့မွေးနေ့ကတကယ်ပြောစရာကြီးအများဟိုအရင်အကြီးကြီးရတာပေါ့နော်တယောက်တော့သူဆိုတာရှိမှမရှိတာကျွန်တော်ဖန်နေရှိရပဲရှိမယ်သူတို့က73ရက်နေ့ညကြာရင်အိမ်လာမွေမယ်လို့ပြောနေတယ်ဘာလို့ကြောက်မလဲတော့မသိဘူးပြီးရဲ့ခါမှာဟိုကျွန်တော်ရဲ့ဒီအာမိဘဆွေမျိုးမောင်မအရင်ချိရတဲ့တကယ်ချင်းတွေရှိတာဘာရရမလဲပေါ့နော်ဘာမှတော့ပြေးမယ်တော့မထင်ဘူးသူတို့ကကိုရှိရစားမယ်လူတွေရွေး